အခုတင်ဆက်ပေးမယ့်သတင်းကတော့အစိုးရနဲ့ KI ကိုနိုင်ငံရေးဆွေးနွေးပွဲကျင်းပနိုင်မှုအတွေ့အချက်နှစ်ချက်ကိုသဘောတူခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ထောင်စုအဆင့်ငြိမ်းချမ်းရေးဆွေးနွေးပွဲအဖြစ်ကချင်ပြည်နယ်မြစ်ကြီးနားမြို့မှာတုံ့ရကြကျင်းပခဲ့တဲ့ဆွေးနွေးပွဲမှာအဖြစ်အကဲရေးဆရေးအတွေ့သဘောတူလက်မှတ်ရေးထိုးနိုင်ခြင်းမရှိပဲနိုင်ငံရေးဆွေးနွေးပွဲကျင်းပနိုင်မှုအတွေ့ KI ဟာတောင်းဆိုတဲ့အချက်နှစ်ချက်ကိုသဘောတူခဲ့ပါတယ်။ဒါအပြင်ဆင်းဆောင်ဒုက္ခတွေများမူလအရက်ဒေသကိုပြန်နိုင်ရေးနဲ့ပြန်လည်ထူထောင်ရေးအတွေ့နှစ်ဖက်ပူးပေါင်းဆောင်ရွက်ရေး တပ်ပွဲများထပ်မံမဖြစ်ပေါ်ရေးအတွက်ပူးရဲဆောင်ကြည့်ကြီးကြပ်ရေးကော်မတီ Joint Monitoring Committee ဖွဲ့စည်းပြီးအပအရွင်သဘောတူညီချက်5ခုချမှတ်နိုင်ခဲ့တယ်လို့သိရပါဗျ။အခုဆွေးနွေးပွဲရည်ညစ်စဉ်နိုင်ငံရေးတွဲဆုံဆွေးနွေးပွဲများကျင်းပနိုင်မှုအတွေ့ပထမအဆင်ဖြစ်တဲ့တ ན་ နိုင်ငံလုံးအပြည့်အခက်ရေဆဲရေးလက်မှတ်ရေးထိုးပွဲမှာ KIO ပါဝင်လာရေးအတွက်ဂျိုးဘဲဆောင်ရွက်သွားကြဖို့အစိုးရနဲ့ KIO ပူးပေါင်းဆောင်ရွက်ဖို့သဘောတူညီခဲ့ကြပါတယ်။ အဆိုရနှင့် KIO တို့ဟာပြီးခဲ့တဲ့မေလအတွင်းကနောက်ဆုံးအကြိမ်အဖြစ်ပြည်တော်စုအဆင့်ဆွေးနွေးပွဲကျင်းပခဲ့ပြီးလေးလအကြာမှာပြင်လဲတွေ့ဆုံကြခြင်းဖြစ်ပြီးအခုဆွေးနွေးပွဲမှာလေးလအတွင်းဖြစ်ပေါ်တိုးတက်မှုတွေကိုအခြေခံကဆွေးနွေးကြတာဖြစ်ပါတယ်။သဘောတူညီချက်တွေအရာ KIO ကတောင်းဆိုထားတဲ့အပြည့်အခက်ရေးဆဲရေးအတွက်ပြည်တော်စုအဆိုရကစီမံချက်တွေကိုပေးပို့ရမှာဖြစ်ပြီးအဆိုပါစီမံချက်တွေကို KIO အဖွဲ့အတွင်းဆွေးနွေးသွားမှာဖြစ်ပါတယ်။ဒါအပြင် ကဲအယောကိုစလဲအဖွဲကတောင်းဆိုတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲကောင်းဆောင်များညီလာခံကျင်းပမှုအတွေ့အဆိုရကသဘောတူခွင့်ပြုခဲ့ပါရယ်တိုက်ပွဲတွေကြောင့်နေရက်တွေကိုဆွန့်ခွာပြီးတိန့်ဆောင်ထွက်ပြေးနေရတဲ့ဆေးဘေးဒုက္ခသည်တွေရဲ့အခြေအနေပတ်သက်ပြီးမူလအရက်ဒေသကိုပြန်နိုင်ရေးနဲ့ပြန်လဲထူထောင်ရေးအတွက်အခြေခံရမည့်မူတွေနဲ့စီမံချက်တရက်ရေးဆွဲနိုင်မှုနှစ်ဖက်အလို့အဖွဲတွေနဲ့ဌာနဆိုင်ရာတွေညှိနှိုင်းလုံဆောင်သွားမှာဖြစ်ပြီးအ ਨੇ စုံရွာလင်းရွာရေးတွေကရှေးဦးစီမံချက်ပိုင်းတော့ project အဖြစ်ညှိနှိုင်းဆောင်ရွက်သွားဖို့လည်းပါဝင်မှာတဲ့ အခုဆွေးနွေးပွဲမှာ KIW တင်ပြရတဲ့ခေါင်းစဉ်ဖြစ်တဲ့ Pure Health အချင်းချင်း Committee Joint Monitoring Committee ဖွဲ့စည်းရတဲ့အတွက်ပြည်ပကခဖြစ်ပွားရာဒေသအလုံးအတုံးဝင်တဲ့ဖွဲ့စည်းပုံနဲ့ဖွဲ့စည်းထားဖို့သဘောတူပြီးဆောင်ရယ်နဲ့ရှောင်ရယ်အချက်တွေအပါအဝင်အခြေခံမူနဲ့အစည်းကမ်းချက်တွေကိုနှစ်ဖက်အလို့အဖွဲတွေကတွဲဆုံဆွေးနွေးပြီးရေးဆွဲကြမှာဖြစ်ပါတယ်ပြည်ပကခရဲ့ကြောင့် ပုံမှန်သွာလန်နိုင်ခြင်းမရှိတဲ့အများပြည်သူသုံးလမ်းမတွေနဲ့အရေးပါတဲ့လမ်းတွေပုံမှန်ပြောင်းလဲသွာလန်နိုင်ရဲ့အတွက်နှစ်ဖက်ညှိနှိုင်းပြီးအများဆုံးပြောင်းလဲဖွင့်လှစ်ဖို့အတွက်လဲသဘောတူညီချက်တစ်ခုအနေနဲ့ရရှိခဲ့ပြီးအစိုးရအနေနဲ့ကချင်းလူမျိုးနဲ့ GIO တို့လွတ်လပ်စွာတွဲဆောင်ဆွေးနွေးတိုင်ပင်ခြင်းကိုတဆင်ရတာဝန်ရှိသူတွေနဲ့ချိုးတဲညှိနှိုင်းဆောင်ရွက်ပြုခဲ့သလိုနောက်ထပ်တိုင်ပင်ဆွေးနွေးမှုတွေမပြုတ်လုံးနိုင်မီဈာကာလာတွေမှာ technical အသိတွေအချင်းချင်းတွဲဆောင်ဆွေးနွေးကြဖို့နှစ်ဖက်တာဝန်ရှိသူတွေကသဘောတူညီခဲ့ကြပါတယ်။ အစိုးရနဲ့ KINO တို့ရဲ့သုံးရက်ကြာပြည်တော်စုအဆင့်အဆင့်နေပွဲနဲ့ပတ်သက်ပြီးပြည်တော်စုငြိမ်းချမ်းရေးဖော်ဆောင်ရေးကော်မတီဒုတိယဥက္ကဋ္ဌပြည်တော်စုဝင်းကြည်ဥော်အောင်မင်းကကချင်တိုင်းရင်းသားကောင်ဆောင်တွေအနေနဲ့အပြည့်အကန့်ရဲဆဲရေးအတွက်လက်မည့်ရေးထိုးခြင်းမရှိသေးပေမဲ့ကချင်တိုင်းရင်းသားကောင်ဆောင်တွေနဲ့အပြည့်အကန့်ရဲဆဲရေးအတွက်သဘောတူညီမှုရရှိခဲ့ပြီလို့သာယူဆကြဥော်အောင်မင်းကပြောကြားခဲ့ပါဗျာ केआई ဒုတိယစစ်အုပ်ကြီးတို့ဗိုလ်ချုပ်ကွန်မော်က KI ဝအနေနဲ့အပြစ်အခက်ရဲစေးမှာလက်မှတ်မထိုးသေးတာက၎င်းတို့ KIO မှာခိုင်မာတဲ့ခံယူချက်ရှိပြီး၎င်းတို့ရဲ့အတွေ့အကြုံအရာသင်ခန်းစာအရာယုံကြည်စိတ်ချရတဲ့အခြေအနေမျိုးမရောက်ရင်လက်မှတ်မထိုးနိုင်သေးတာ KIO ရဲ့သဘောထားဖြစ်ကြောင့်ဒါကြောင့်လဲ Case Fire မလုပ်ဘဲနိုင်ငံရေးဆွေးနွေးရအောင်လို့ပြောနေတာဖြစ်ပြီး Case Fire မလုပ်ဘဲတိုက်ပွဲတွေဘလို့ short ချပြီးနင်းအောင်ဘလို့လုပ်မယ်ဆိုတာနဲ့ case fire မထိုးတာပင်မဲ့လေတာနိုင်ငံလုံးနဲ့ပတ်သက်တဲ့ဆွေးနွေးပွဲမှာ၎င်းတို့ဘယ်လိုပါဝင်နိုင်မလဲဆိုတာဆွေးနွေးနေရဖြစ်ကြောင်း case fire မထိုးတာကတော့ KIO အနေနဲ့ခင်မာတယ်လို့ယုံကြည်စိုက်ထားရတဲ့အခြေအနေလို့သတ်မှတ်တဲ့ KIO ရဲ့ဆိုရင်စိကြောက်ဖြစ်ပါတယ်လို့တင်းတင်းတောက်တေကိုပြောကြားခဲ့ပါရရှင်